ကောင်လေးဟာသပင်တုဆွတ်ထားပေမဲ့သူ့တန်းဖော်တွေမြင်တဲ့အခါအားလုံးကလောင်ရကြတယ်ခေါင်းကိုဖုံးပြီးထွက်ပြေးရတာကလွဲလို့အခြားရွေးဖို့မရှိဘူးဒါပေမဲ့သူတို့ကဆက်ပြီးအနိုင်ကျင့်ကြတယ်ဘာကြောင့်သပင်တွေကျသွားတယ်ဆိုတာကိုသူကိုယ်တိုင်လည်းမသိဘူးတနေ့သူနိုးလာတော့သူ့သပင်တွေပျောက်ကုန်တယ်အဲ့ဒီညမှာပဲအဖွားအိုကသူ့အိမ်လာပြီးသပင်ပြန်ပေါက်မဲ့ရှိုးဝက်နီးကိုပြောပြတယ်အဲ့ဒီနေ့တိုင်းပြင်ဆင်ပြီးခေါင်းမာလိမ့်တယ်ဒါပေမဲ့အရေတွေကျနေတာကြောင့်သူကမြေရဲထော့ပက်ရောပြီးဥယေပြားတစ်ခုလုံးကိုလိမ့်နေပြီးတော့သူ့ညီမကထူးဆန်းတဲ့အရာကိုတတိထားမိပြီးချက်ချင်းမှန်ဘလူးယူလိုက်တယ်။သပင်လေးတွေစပေါက်ရတာကိုတွေ့ရတဲ့အခါအားတင်သွားပြီးချက်ချင်းဖခင်ကိုခေါ်တဲ့ဖခင်ကအောက်ထပ်ဆင်းလာတဲ့အချိန်မှာကောင်လေးရဲ့စံပင်တွေကဥကောင်းတစ်ခုလုံးမှာပြန်ပေါက်နေပြီးသူ့သပင်ကမြန်ပေါက်လာတာကြောင့်ခဏအတွင်းမှာပဲသူ့သပင်ကျဖူးတယ်ဆိုတာကိုဘယ်သူမှမပြောတော့ဘူး။ကြောင်းရောက်တော့အတန်းဖော်တွေကသူဟာသပင်တုဆက်ဆွတ်ထားတယ်လို့ထင်ကြတယ်။အတန်းထဲမှာနေရင်သပင်ကဆက်ရှည်လာတော့တငယ်ချင်းကတချို့ကိုညှက်ပေးတယ်။အဲ့ချိန်ရောက်တော့သူကသပင်ကိုစီးပြီးထိုင်လျက်အိပ်ရတဲ့တရက်အတွင်းမှာပဲသူ့သပင်ကကျမ်းပြင်ထိရှည်လာပြီးကျောင်းကိုရှောက်မသွားနိုင်တော့ဘူး